COVID yoga book cover ni ne pinane time di tajuri ka myo win myo thak kai de ma chama yi ya ko pu chain taina rui ka rui ko putat si phyan na rui lou saung ni bi lo ma le April 14 ya ni ka start pin lou saung kai ba de di ne thuru ja ro chanaw lo 7 law ka ro a phya kwa kana ko pu chain tia de jor de pauk ko ma twei de ba au kya အဲ့ဒီအပြင်ကျွန်တော်တို့ဒီလုံချုံရေးအဖွဲ့အားကြတော့ကျွန်တော်ကြည့်နေတဲ့အစီအစဉ်အချိန်လေးမှာပဲပေါ့နော်သူတို့ရန်ကုန်ဘက်ကပြန်လာတဲ့လူပုဂ္ဂိုလ်နဲ့နိုင်ငံသားတွေကိုသူတို့ပို့ပြီးတော့စနစ်တကျဆောင်ရွက်နေတာကိုတွေ့ရပါတယ်ခင်ဗျနေပြီးတော့ကိုနေပြီးတော့အမြန်လမ်းဆီလမ်းဆောင်ကိကျင်းလာတောင်ကျုံနေပြီးတော့အမြန်လမ်းကိတကုံးကိတာဝတိကိနဲ့တကုံးကိတာပင်လောင်လမ်းခွဲကိတွေကနေကုန်းစီတဲယူပို့ဆောင်မှုတွေနဲ့ခရီးသည်ဝင်ရောက်မှုတွေရှိနေတာပါအခုလိုစစ်ဆေးမှုတွေပြုလုပ်တဲ့အပေါ်ကိုတော့ခေါလာဟာလာတည်င်းတွေလည်းထွက်ပေါ်ခဲ့ပါတယ်ကျွန်တော်တို့နောက်ဆုံးတချို့ကျွန်တော်တို့နားထဲမှာသားကြတာဒီမှာဟွာတွေကလော်လောင်းချတာလို့ကွာရင်းလောက်တာဆိုတော့ပုံစံမျိုးဆိုတော့အမလူတွေတချို့တော့ပြန်တော့လှည့်သွားကြတာတချို့ကကွာရင်းလုံးမအဘူးချင်းတရားကျော်မှဟာဆေးရုံမှသွားနေရတဲ့ပုံစံမျိုးဆိုဒီတော့နေပြီးတော့မဝင်တော့ဘူးသူတို့ကပြန်လှည့်ကုန်ကြတာကျွန်တော်တို့အခုကျွန်တော်တို့ဒီမှာဆစ်သင်းတဲ့အချိန်မှာတော့တချို့ကနှစ်သီးလုံးပြီးပြန်လှည့်သွားကြတာနေပြီးတော့မြို့ထဲမှာတော့ COVID ရောဂါပိုးကာကွယ်နိုင်ဖို့အတွက်ပရိုက်တာအသင်းတွေနဲ့အစိုးရကပိုးသက်ဆေးဖြန့်တာတွေဈေးတွေမှာ mask ဝင်ငှတာတွေနိုင်ငံရေးပါတီတွေကလည်းအသိပညာပေးဟောပြောတာတွေကိုလှုံ့ဆော်နေတာကိုတွေ့ရပါတယ်ကျွန်တော်အောက်ကိုလည်းနေပြီးတော့အသတင်းပေးဖို့ထားတာပါ